بسم الله الرحمن الرحيم الحمد لله وكفى وسلاما على عباده الذين استفا اما بعد ကျနော်လေဆာအတက်တနတော့ကရှင်သူတော်စင်ပေါ့လို့ခင်ဗျကျွန်တော်အင်ရှာလာအခုအစည်းအဝေးမှာနော်ကျွန်တော်တို့ကွေးလွန်သိဆုံးသွားတဲ့သူတွေနဲ့ပတ်သက်ပြီးတော့နော်ကပဆန်သွားရောက်ပြီးဇီယရတ်လှုပ်ချင်းနဲ့ပတ်သက်တဲ့အချိန်ຈັດတီး နော်ဇီယရတ်လौဝါမဲ့ပုံစံ၄ကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်လိစာအတေမေဆိုင်ကြီ ल ल းနောက်များခင်များအစ္စလာမ်ရဲ့အစာအစာမားကဗရရီစီတွားပြီးတော့ဇီယရတ်လौချင်းကိုတမရမေကြီးဆလ္လာလာဟူအလိုင်းစလမ်တာမရတော်မူခဲ့တယ်နောက်ပိုင်းမှာတော့တမရမတ်ဆလ္လာလာဟူအလိုင်းစလမ်နော်ဇီယရတ်လौချင်းကိုပြောင်းလဲပြီးတော့ခွင့်ပြုပေးတော်မူခဲ့တယ် တ ाने ပတ်တဘီ इबनी माजा चामारी वए तकुला ရှိเดဟာဇတ်အနက်စ်ဘင်မာလစ်ရဒီအလာဟူတာလာအန်နုတခင်စင့်ပြန်နေတမရမျာကြီးဆလ္လာလာဟူအလัยဟိဝဆလမ်အမိရှိတဲ့နဟိုက်တုကွမ်အန်ဇီယာတ္သီလ်ကုဘ ूर အတေလုကိုငါတမန်တော်ကဗာရီကိုသွားပြီးတော့ဇီယာရတ်လောက်ချင်းကနေတားမြစ်တော်မူခဲ့လေဖဇူရူဟာ فَإِنَّهَا تُذَكِّرُكُمُ الْمَوْتُ အကိုအတင်တို့သွားပြီးတော့ကဗာရီကိုသွားပြီးတော့ဇီယာရတ်တို့လောက်ကြပါနော်အဲ့ဒီဇီယာရတ်တို့လောက်ချင်းကတဲ့အတင်တို့ကိုသိချင်းတရားအတွက်တတိပေးလိုက်မယ်အဲ့ဒီလိုတမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟီအ်ဆလမ်အမေ့ရှိတော်မှုခဲ့ပါတယ်ဒါကြောင့်ကဗတ်စန်ကိုသွားပြီးတော့ဇီယာရတ်တို့လောက်တဲ့နော်ဒီလိုမနေသင့်ဘူးကျွန်တော်တို့ဒီဘရောမကဗတ်စန်ကိုမရောက် နော်တော်ယုံနဲ့ပတော်မှမရောက်ဘူးကိုယ့်ရဲ့နော်ဆွေမျိုးတွေတငယ်ချင်းတွေမိသားစုတွေဆုံးတော့မှပဲနော်မရက်လိုက်ဘူး ਇਹ နဲ့ရောက်တယ်ဒီတိုင်းကပဆန်မှာတွားပြီးတတိတန်ဇေရတ်မလုတ်ဖြစ်ဘူးအဲ့ဒီလိုမဖြစ်တဲ့အောင်ဟာဇတ်အီမမ်ရှာအလ္လာမရှာမီရဟမတူလာအလိုက်တဲ့ခင်အမိရှိတဲ့နော်လူတယောက်ကတဲ့သူကအနည်းဆုံးတပတ်ကိုတစ်ချိန်လောက်တော့ကပဆန်တွားပြီးတော့သူဇေရတ်လုတ်တင်တယ် နော်ကပ္ပဆန်သွားပြီးတော့ဇီယာတက်လုပ်မယ်ဆိုလို့ရှင်အချိုး3ခုတော့ချိန်စီပေါက်ရလိမ့်မယ်အဲ့ဒီအချိုး3ခုကပါလိမ့်ဆိုရင်တခုကသီချင်းတရားကိုတတိယဈေးလိမ့်မယ်နော်ကပ္ပဆန် ਨੇ ရောက်သွားတယ်နော်ကပ္ပရီကိုမြင်ねနော်ကို့ရညင်အောင်မိတ်ဆွေဆွေမျိုးသားချင်းမိသားစုဝင်နေရဲ့ကပ္ပရီကိုတွေ့ပြီးတော့သီချင်းတရားကိုတတိယဈေးလိမ့်မယ်နောက်တစ်ခုက နော်ဒုတိယမြောက်အချိုးကအာခီရတ်ကဲတောကာကိုဖြစ်စေတယ်။ဘာကြောင့်လဲဆိုရင်ကဗဆန်ဆိုတာကဒုက္ခယာရဲ့နဲ့အာခီရတ်ကဲဂျာရေကနေဇတ်တစ်ခုပဲ။ဒီတော့ဒီကဗဆန်นี่ကိုမြင်လိုက်တဲ့အခါကဗရီကိုမြင်လိုက်တဲ့အခါအော်ငါလဲပဲတနေ့ကဗရဲကိုရောက်ပြီးသွားရင်အာခီရတ်ကဲခရီးလမ်းကိုရှောက်လမ်းဖြတ်တန်းရပါမယ်ဆိုတော့ဒီအတွေ့နော်အဲ့ဒီလိုအတွေ့အာရာအာခီရတ်ကဲတောကာပဲအဲ့ဒီတောကာကိုယ်တွေကိုဝင်ရောက်လာစေတယ်။နောက်တစ်ခုက နော်ကပဆန်ကြီးမြများသွားခြင်းကပ္ပဒီကိုသွားပြီးမင်းများစရာတော့လှုပ်ခြင်းဖြစ်နော်ဒုနိယာရဲ့တပ်မတ်မှုတွေဒုနိယာရဲ့မမောမှုတွေဒုနိယာရဲ့လောဘတွေနှလုံးသားတွေကနေယွန့်နေသွားစေတယ်ဒါကြောင့်နော်လူတစ်ယောက်ကကပဆန်သွားပြီးဇရာတော့လှုပ်တဲ့အခါမှာနော်သူ့စိတ်ကဒီလိုဖြစ်လာတတ်တယ်ကောင်းမှုတွေကိုပူတူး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 ပြီးလှုပ်ခြင်းနဲ့ဟိုကုနာဒီကိုရှောင်းချင်ပြီးနေခြင်းနဲ့ဒါကြောင့်ကပဆန်နေကိုသွားပြီးတော့ဇရာတော့လှုပ်ခြင်းရဲ့အကျိုးပါလေကောင်းမှုလှုပ်ခြင်းနဲ့စိတ်တွေလွယ်လွယ်နဲ့ဖြစ်ပေါ်ပြီး ကုနာရှောင်ကျင်တဲ့နေရာမှာလေးပူပြီးတော့လွေကူမှုရရှိတတ်တယ်အခုကောင်းပြီးချန်ရူကပဆန်လေးကိုသွားတယ်သွားတဲ့အခါမှာဘလို့ပုံစံဆီရလောက်ကမလဲ हदीस टोमातमर मियाची सल्लल्लाहु अलैहि वसल्लम तेंपी ထားတယ်ကဗ္ဗစံကို ያ ောက်တဲ့အခါမှာကဗ္ဗစံတိုင်းမှာရှိတဲ့ကဗ္ဗရီကိုကျွန်တော်တို့နော်ကျွန်တော်တို့အဲ့ဒီကဗ္ဗရဲမှာနော်ရှိနေတဲ့သူတွေကိုကျွန်တော်တို့ဆလမ်ပို့တာရမယ်တီရမီစီချမ်းရယ်တွေဝိုက်ဖြစ်တယ်ဟာဇတ်အဗ္ဒူလလာဟ်ဘင်အဗ္ဗ ਾਸ ရဒီအလာဟူတာလာအန်နုတကင်စင်ပြတ်နေတမနာမတ်ဆလ္လာလာ हु अलैहि वसल्लम ကအဲ့ဒီလိုသင်ပေးတော်မူခဲ့တယ်နော်အသင်တို့ကဗ္ဗစံကို ያ ောက်တဲ့အခါနော်တီသူတွေနဲ့ပတ်သက်ပြီးဒီလိုအသင်တို့ဆလမ်ပေးအ സ്സ လာမုအလัยကွမ် အဟယ်လ်အကဘူရ်ယဂ်ဖီရူလာဟူလနာဝလကွမ်အန္တဆလဖူနာဝနဟ်နူဘီလ်အ်အ်ဆရ်အဒီဘေယ်ရ်ပါလေဆိုရင်အိုကဘ်ဒူခဘ်ဒါရူအတင်တို့အဖို့ကိုငိမ့်ချန်တာယာမှုတွေခြောက်ရောက်ပါစီအလာရှမတ်တခင်းကျွန်တော်တို့ကောအတင်တို့ကောမခ်ဖီဒတ်လို့ငိမ့်ချန်တာကွင်ချိမေတော်မှုပါသည်နော်အတင်တို့ဟာရှေ့ကနေသွားနှစ်သူတွေဖြစ်တယ်ကျွန်တော်တို့ဟာနောက်ကနေလိုက်လာမဲ့သူတွေဖြစ်တယ်ဆိုပြီးတော့အတိတ်ပဲရပါတယ် တင်ရမှာကျွန်တော်တို့တခုမှတ်ထားရမှာကပစံမှာတော်ပြီဇီရတ်လောက်တဲ့အခါမှာနော်ကိုယ့်ရဲ့မိတ်ဆွေကိုအတီကိုဆွေမျိုးသားချင်းရဲ့ကပတ်ရှိတဲ့နေရာကိုရောက်အောင်သွားဖို့အရေးမကြီးပါဘူးကပစံရဲ့အရှိကနေပဲဆလမ်ပြပြီးတော့ဇီရတ်လောက်ပြီးတော့အီဆာလီဆောဝတ်ပို့မယ်ဆိုရင်လေရပါတယ်နော်ပ้าကြောက်လေဆိုရင်တချို့ချို့ကပရီရှိတဲ့ကပစံနေရှိတဲ့နော်အင်တမန်ကိုပဲဟိုရှုပ်ထွေးနေတယ်ဗောနော်တလောက် ဟိုတတ်တရရမရှိဘူးဗောနော်ဒီတော့ကဘာတီကเนาะမထင်မရှားဖြစ်နေတတ်တဲ့ အဲ့တော့အဲ့ဒီလိုကပဆန်မျိုးကိုကျွန်တော်အတင်းအထွေးနဲ့ဝင်သွားမယ်ဆိုရင်ကပ္ပဒီအပေါ်ကနေကြောင်မိတာနေမိတာဖြစ်မယ်ဆိုရင်ဒါမတင်တော့အဲ့ဒီလိုအခြေအနေမျိုးမှာဆိုရင်ဟောကပဆန်အထွေးနဲ့တနည်းအားဖြင့်ကပ္ပဒီဂျားလေးကိုမဝင်ဘဲနဲ့ဟောကပ္ပဒီရဲ့အပြင်ကနေပဲလှမ်းပြီးတော့အီစာလီဆောဝပ်ပူတာဆီယာရတ်လောက်တာကောင်းပါတယ်အဲအဲ့ဒီလိုမဟုတ်ဘူးကပဆန်ကလုံးဝတိုက်ရိုက်ပြီးရှင်းနေနေတယ်လမ်းနေလည်းပဲစနစ်တကျရှိတယ်ကိုယ်မိတ်ဆွေးကိုယ်ဆွေမျိုးတာချင်းရဲ့ကပ္ပစီကိုတန်တန်မမတ်ဖျောက်ဖျောက်တန်တန်သွားလို့ ရှားရဲဆိုရင်တော न, ့အဲ့ဒီလိုတွားပြီးတော့အနာတိကပါကဲအနာတိတွားပြီးတော့ဆရာတဲ့ဒုက္ခင်အလုပ်လို့ရပါတယ်တိတော့ကပါကဲအနာရောက်သွားတဲ့အခါမှာဘလို့ပုံစံဆရာတဲ့ဒုက္ခမလဲဒါနဲ့ပသက်ပြီးရှရိယတရားတော်မှာတော့တိတတ်ပုံစံတတ်မှတ်ချက်မရှိပါဘူးအခုကပါကဲအနာရောက်သွားပြီးဆိုလို့ရှင်နော်ကိုရဲ့ဒီကြွေလွန်သူကိုမိတ်ဆွေကိုဆွေမျိုးသားချင်းကိုမိဘကိုမိသားစုဝင် ये कबर गे अना सुन पलो नु यारे चनमय्याक आह्य टोरीगु चन फिर न इसा लिव पुमे न पुकनागा रो चनम्यकुरेगा बराशा अलीफलाम इम किल मुत्ताकिन अरी गा सालाक अल हूदी व उल मुफ्हुन अठी फमे पीर खम आल कोर्सीगू फमे ပြီးတဲ့အခါမှာစူရာဘကရာရဲ့နောက်ဆုံးရူကူကိုဖတ်မယ်လီလာယ်မာဖိဆမဝါတီဝါမာဖီလအာရ်ဝအင်တူဘဒူမာဖီအန်ဖူစိကွမ်အောတုကဖူဟူရာစိဘကွမ်ဘီလ္လာအရိကန်နေပြီးတော့ဒါစူရာဘကရာရဲ့ဟိုအဆုံးထည်ပေါ့နော်နော်အရိထည်ကိုဖတ်မယ်အဲပြီးတဲ့အခါမှာစူရာယာ ሲ န်အလို့ရရင်စူရာယာ ሲ န်ဖတ်မယ်စူရာတဘာရကัลလဒီဖဖတ်မယ်စူရာတကာဆူရဖတ်မယ်နော်စူရာအစ်ခလာစကို၁၇ကြိမ်လောက်ဖတ်မယ်ပြီးတဲ့အခါမှာကျန်တဲ့ နော်ကော်လီကူကိုဖတ်မယ်နော်ဆိုရာဖာတရားဖတ်မယ်စရတဲ့ဆိုရာတွေကိုဖတ်ပြီးတော့အီសាလီဆိုဝပ်ပူခြင်းအမ်ဒါမာကိုပဲကောင်းပါတယ်ပြီးတော့ကဘာကဲ့နော်အနာမကျမ်းတော်မြတ်ကုရန်ကိုဖတ်ပြီးအီសាလီဆိုဝပ်ပူတဲ့အခါမှာနော်အတန်ဝိုးကြဲကြဲဖတ်မှာလားတူတူပဲဖတ်မှာလားဟာဇတ်အလ္လာမယုဆုဖ်လူတီယာနဝီရာမတူလာအလိုင်းတခေ nga ဒီကိစ္စနဲ့ပတ်သက်ပြီးနော်ရှိသတင်ပြတာက ကဗ္ဗာရ်ကအနာမကျွန်တော်မြေကုရန်ဖတ်တဲ့ solution အတန်ကိုတူတူပဲဖတ်ကြမယ်အတန်ကိုအခြေကြီးဖတ်ချင်းဒါမကရူဖြစ်ပါတယ်။တော့အခုဟိုကျွန်တော်မြေကုရန်နေဖတ်ပြီးတော့ကဗ္ဗာထဲကသူ့ကိုအစ္စလီဆော်ဝတ်ပူပြီးသွားပြီ။ ပိုပြီးသွားပြီဆိုလို့ရှင်တော့ဦးတော် वा တောင်းမယ်ဆိုရင်ဆိုရင်တัวတောင်းတဲ့နေရာမှာလက်မြောက်ဖို့အရေးကြီးလားတัวတောင်းတဲ့နေရာမှာတော့လက်မြောက်ဖို့အရေးမကြီးပါဘူး။နော်အကေကိုယ့်ရဲ့စိတ်ထင်တဲ့နေရာနေပဲနော်တัวလှုပ်တဲ့နေရာလားနော်ကျွန်တော်ဖတ်ခဲ့တဲ့ဒီကုရန်ကအာယတ်ဒီဒီကဗရေကသူနဲ့အရဝအပေါင်းကိုရောက်စေတော်မူပါနော်ဒီကဗရေကသူကိုအလာရှမတ်တခိမ်းမခဖရတ်ခြင်းမတော်မူပါနော်စသဖြင့်စသဖြင့်စိတ်ထင်တဲ့နေရာတัวတောင်းပြီးလိုက်တဲ့ဆိုရင်လည်းလုံလောက်ပါတယ် တော့အကဲလမ်းမြောက်ပြီးတော့တောင်းမယ်ဆိုရင်တော့နော်ကိုမျက်နှာမှုနေတဲ့ဘတ်ကို Kevlar ဘတ်ကိုလှည့်လိုက်ပါ Kevlar ဘတ်ကိုမျက်နှာမှုပြီးတော့လမ်းမြောက်ပြီးတော့တောင်းချင်းကောင်းပါတယ်တိတော့ကပတ်စတန်ကိုဘေနီနော်ကပတ်စတန်ကိုဘေနီမှာတော်ပြီးဆီရတ်လောက်တကောင်းလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှရီယက်တရားတော်မှာနော်ဘေနီတော်ရမယ်ဘေရက်တော်မယ်စသဖြင့်တည်တည်ကြကြသတ်မှတ်ထားတာမျိုးတော့မရှိပါဘူးတုံ့ပေမဲ့နော်ဘေရက်မဆိုတော့တော်လို့ရတယ် တော်တော်များများမေချီဆလ္လာလာဟူအလัยဟီအ်စလမ်နော်ဂျိုမာနီတွာခဲ့တာလည်းရှိတယ်စနေနေ့တွာခဲ့တာလည်းရှိတယ်တနင်္လာနေ့တွာခဲ့တာလည်းရှိတယ်ကြာတာပရီနေ့တွာခဲ့တာလည်းပဲရှိပါတယ်တူပေမဲ့မစ္စကတ်ကျန်ရေရေဝဲတခုမှာတော့ဒီလိုလားရှိထားပါတယ်တတော်တော်များများချီဆလ္လာလာဟူအလัยဟီအ်စလမ်အမေရှိတယ်အချိန်တူအားတဲ့မိမိရဲ့မိဘနှစ်ပါးသုံးဖို့မိဘနှစ်ပါးရဲ့ကတ္တားရဲ့ကဘာဂူနော်အပစင်တောက်ချာဤအတိုင်းတွာပြီးတော့ သူ ziyaret လောက်မှာဆိုရင်လည်းအလရှိမတ်တခင်အဲ့ဒီ ziyaret လောက်ထဲတူကိုလုံငင်းချန်တာတွင်ချိမြင့်တော့မှုမယ်ဆိုပြီးတော့လာရှိထားတယ်အဲ့ဒီအတွက်ကြောင့်မို့လို့တော့ဂျွမာနီတော်ပြီးတော့ ziyaret လောက်ချင်းအကောင်းဆုံးလို့ပြောမယ်ဆိုရင်လည်းရပါတယ်ဒီတော့နောက်တစ်ချက်ကကဘတ်စတန်ကို main ခလေးတွေတော်လို့ရလားကဘတ်စန်ကို main ခလေးတွေအနေနဲ့မတော်သင်ပါဘူးဘာဖြစ်လို့လဲဆိုတော့ main ခလေးဆိုတာကနှလုံးသားနှုနေတဲ့သူတွေဖြစ်တယ် နော်အဲ့ဒီအထွတ်မိန်းကလေးတွေအနေနဲ့ကဗဆန်တွေကိုသွားဖို့မတင်တော်ဘူးနောက်ထပ်တစ်ချက်ကပါလေဆိုတော့ဟာဒီသ်တော်တရားမှာနော်ကဗဆန်သွားတဲ့အမျိုးသမီးတွေအပေါ်မှာတမရတော်မြတ်ကြီးဆလ္လာလာဟူအလัยဟိစ်လမ်လာနတ်ပို့ထားရဲအဲ့ဒီအထွတ်ကြောင်းမို့လို့အမျိုးသမီးတွေအနေနဲ့မိမိအိမ်ကနေပဲ 이사리소왑ပို့ချင်ကောင်းပါတယ်။အ이사လီဆို왑ကဘေဂာနေပဲပူပူနော်အင်ကနေပဲပူပူကိုတချားနေရကနေပဲပူပူအဝေကနေပဲပူပူနော်ဒီအ이사လီဆို왑ကရောက်ရှိမှဖြစ်ပါတယ်။ပွန်မီတာဇူကိုဆွေမျိုးတွေကသူနော် တရားရောက်ကုမီပါအသာသဖြင့်ကြွယ်လွန်သွားပြီးဆိုလို့ရှိရင်အီစာလီဆဝပ်အမြဲတမ်းအမြဲတမ်းပူတဲ့အလီချင်းကျွန်တော်တို့လုပ်တင်တယ်ဒီတိုင်းပဲအမှုသားတဲ့အနေနဲ့လဲမာဂျာစုသလိုကဗဆန်ကိုကိုရင်ကိုကြသွားပြီးတော့ဆရာရတ်လုပ်တဲ့အလီချင်းကျွန်တော်တို့လုပ်တင်ဟဒက်ရှေခူလ်ဟဒီသ်မော်လနာဇကရိယာရာမတူလာ अलै သခေင္င္းပါမိရှိလေဆိုလို့ရှိရင်နော်ရှီနေတဲ့သူတို့အတွက်အသာတော့ဘလူလူအဲလေနော်တီးသွားတဲ့သူတို့အတွက်လည်းပဲ တော်တူနီယာကနေပို့နေတဲ့ဒီအီစာလီဆော့ဝပ်တီ နော်အင်တမောက်ကိုပဲလိုအပ်နေတယ်။နော်ကွေးလွန်သွားတဲ့သူတည်ဆုံသွားတဲ့သူဆိုတာကရှင်နစ်နေတဲ့သူနဲ့ပမာတူတူပဲ။ရှင်နစ်နေတဲ့သူဟာနော်ရမိရရာလှမ်းပြီးဆွဲမှာပဲသူသတ်ရှင်ဖို့အတွက်နော်နောက်ဆုံးကောင်းရင်းကောင်းရိုးမြေလေးတွေ့ရင်လေသူလှမ်းဆွဲကြိမ်မိမှာပဲ။ဒီကောင်းရိုးမြေလေးနဲ့မြန်သူပြန်ပြီးတော့လွတ်သွားမလားဆိုပြီးအဲ့ဒီအတိုင်းပဲနော်ကွေးလွန်သွားတဲ့သူတယောက်ကခပ်ဘက်တဲကနေသူလိုအပ်နေတဲ့ဘာလေးပဲသူ့ကိုဖတ်ဖို့ပါစီ။နော်သူဟာတအားမတ်မောမောမောနဲ့ อันนี้แล้วถูกဖြစ်တယ်ဒါကြောင့်နော်ကိုယ်လုံးသူကိုယ်ရမိပါ၄မိသားစု၄ဆွေမျိုးတားခြင်းဤအတွက်ကိုတတိယယင်တတိယတလို့ဘာလည်းမစိုးအမြဲတမ်းဖက်ဖက်ပြီးပူတယ်အလီအချင်းကျွန်တော်တို့တွေလောက်ကြပါနော်ဒီကျွန်တော်တို့ပို့လိုက်တဲ့တီဆော်ဝတ်တဲ့အကြောင်းအ간နဲ့အကဲကိုယ်လုံးသူဟာသူကဗရဲမှာအザ ब ခံရရဲဆိုလို့ရှင်အဲ့ဒီအザ ब မှာပုံရုံမှု နော်အစားပျော်ပါသွားမှုတို့အတွက်ဖြစ်စေတယ်နောက်တစ်ခုကအကဲအစားမခံရထားတဲ့သူဆိုရင်လဲပဲနော်ကုပူလိုက်တဲ့အိစာလီဆောဝပ်တေကြောင့်နော်သူကバレမအစင်တန်းမြင်မှမှုနော်ဖြစ်စေတယ်နောက်တစ်ခုကသူ့အပေါ်မှာအီချမ်းမှုပူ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 ပြီးတော့အီချမ်းမှုတွေဖြစ်စေပါတယ်နောက်တစ်ချက်ကအိစာလီဆောဝပ်ဆိုတာကကုပူလိုက်တဲ့အိစာလီဆောဝပ်က ကိုပသူစီကိုပို့လဲเนาะအရင်လူစီကိုလည်းပဲရောက်တယ်ဒီတိုင်းမဲ့ကိုလည်းပဲเนาะအရင်ဆောဝပ်ကိုရရတယ်เนาะကိုဆိုရာယစင်ဖတ်ဖတ်ပြီးပို့လိုက်တဲ့ဆိုရင်ဆိုရာယစင်ရဲ့ဆောဝပ်ကကိုလုံဒူစီကိုလည်းရောက်တယ်ကိုလေးပဲအရင်ဖတ်လိုက်တဲ့ဆောဝပ်အပြည့်ဝရတယ်ကိုစီကနေလည်းနည်းနည်းမှရောသွားတာမျိုးမရှိပါဘူးနောက်ထပ်တစ်ချက်က နော်အခုကျွန်တော်တို့ကဘာစတမ်ကိုတဝီရိုကဘာရီကိုတဝီစီရတ်လုံမှာဆလမ်ပြီးတဲ့အခါနော်အဲ့ဒီကျွန်တော်တို့ဆလမ်ပြီးတာကိုနော်ကဘာရဲကလူကြာရလားကဘာရဲကလူဒါကိုတည်ရလားနော်ဒါနဲ့ပတ်သက်ပြီးဟဒတ်အလမာဆူယူတီရဟမတူလာအလိုင်းကမိမိညတာတဲ့ရှောက်ရူဆူဒူရစူရ်ချာဒီတိုင်းပဲ Hadith Imam Ibnul Kayyim rahmatullah alayhi taqinga Mimi yita thare Kitabur Ru so de chan ma de kaisari go techa go ma san sit pi lo tin pya thare no chanaru kabare ka ana ma twa pi lo salam pi me so yin chanaru ye salam go kabare ga du mokcha cha ya thare Hadith ma tamor mechi sallallahu alayhi salam amei shi thare no a tin lo no kabare ta khu khu ye ana ha ni phyat twa thare နော်အရိကဗ္ဗရေကသူကအသိန်းတို့နဲ့ဒုနီယာမှာရှင်နေတဲ့အချိန်တုန်းကကြီးနေကြတဲ့သူဖြစ်တဲ့ဆိုလို့ရှိရင်အသိန်းတို့သူ့ကိုဆလမ်ပြီးလိုက်တဲ့အခါနော်အရိကဗ္ဗရေကသူကအရိဆလမ်ရဲ့အဖြစ်ပြန်ပြီးတော့ပြီးတယ်ပြီးတဲ့အခါမှာနော်အသိန်းတို့ကိုသူကဗ္ဗရေကနေကောင်းကောင်းသိနေလိုက်မယ်ဆိုပြီးတော့တမရမျာဂျီဆလလာဟူအလัยဟိအ်ဆလမ်နော်အမိန့်ရှိထားပါတယ်။အောက်ဘူခါရီနဲ့မု슬င်ဂျာဟ်နီရေမှာ နော်ရဝဲတခုလာရှိထားတယ်ရဝဲကပုံစံအမျိ ल ल ုးမျိုးနဲ့လာရှိထားတယ်ဘဒ္ဒဆစ်ပွဲပြီးရွာတဲ့အခါကျတော့တမန်တော်မြတ်ကြီးဆလ္လာလဟူအလัยဟိစ်လမ်ကနော်အရိဘဒ္ဒဆစ်ပွဲမှာတီးဆုံးသွားကြတဲ့မုရှိတိအရိမုရှိတိအလောင်းတွေကိုဆုတ်ပြီးတော့တမန်တော်နော်ခြေရင်းတခုမှာတွားပြီးတမန်တော်မြှုပ်လိုက်တယ်မြှုပ်ပြီးွားတဲ့အခါနော်အရိမြှုပ်ထားတဲ့နေရာအနားကိုတမန်တော်တွားပြီးတော့တမန်တော်ဒီလိုအမိတ်ရှိတဲ့အ تين တို့ကိုအ تين တို့အရှင်နေပေးထားတဲ့ကရီတွေ ကိုအတင်တို့အမှန်တိုင်းရရှိကြရလားအဲ့ဒီလိုတမန်တော်အမိန့်ရှိတော့နော်ဒီတည်တဲ့သူတွေကိုတမန်တော်အဲ့ဒီလိုနော်မင်းကုန်ထုံနေအမိန့်ရှိနေတာကိုဟာဇတ်အိုမာတခင်ကတွေးရောပြီးတော့ဟာဇတ်အိုမာတခင်ကတမရမတ်ဆလောအစမကိုရှောက်ထားတဲ့ကိုရောနော်အတင်ဒီတည်ဆုံသူတွေ ਨੇ စကားပြောနေတယ်သူတို့ဟာတည်ဆုံသူတွေအလောင်းနေဖြစ်တယ် နော်အဲ့ဒီလိုဟာဇတ်တိုမာရကရှောက်ထားတော့တမရမျာကြီးဆလ္လာလဟူအလัยဟီစလမ်ကပြန်ပြီးတော့အမိတ်ရှိတယ်အလာယေကဆမ်အလာရှိမတ်တကေယံကကိုရောကိုနော်စစ်မှန်တဲ့ရာစူးလ်အဖြစ်နဲ့စီလို့တုံမှုလိုက်တယ်နော်ငါကူရောရဲ့ဆပြိုးနေတဲ့ဇာခာရီကိုအသင်တို့ရှင်နေတဲ့သူတွေဘလို့ကြားလဲအဲ့ဒီအတိုင်းပဲအကူတီတည်နေတဲ့သူတွေလည်းကြားနေတယ်တမထူပြန်ပြီးတော့အဖေမပြီးနိုင်ကြဘူးဆိုပြီးတော့တမရမျာကြီးဆလောက်ဆမ်ဟာဇတ်အွန်မာတခေငူအဲ့ဒီလိုအမိတ်ရှိပါတယ် နဝတိစတိုတ္တိယကနေဒီလိုလဲလาศီထားတယ်။ဟောကပရေကလူကားတဲ့သူ့ကိုတပ်ဖန်ပြီးတော့သူ့ရဲ့မိဆွေလေးဆွေမျိုးသားချင်းနေပြန်တဲ့အခါဟောအဲ့ဒီခြေတံကိုသူကပရေကနေကြားရဲဆိုပြီးတော့လဲပဲဟဒီစတော်မှာလาศီထားပါတယ်။ဒီတော့ဒီဟဒီစ်တွေအရာဘာတိရလဲဆိုတော့ကျွန်တော်တို့တွားပြီးတော့ရှားရက်လောက်တာဆလမ်ပီတာတွေကိုကပရေကလူကားကောင်းကောင်းတည်သလိုသူဆလမ်ကေဟော जवा အဖြေကိုလည်းပဲပြန်ပြီးပြီးပါတယ်။ ကျွန်တော်တို့နောက်တစ်ချက်တရီးပြူဝါမှာကာဘဆန်ကိုတွားပြီးကဘာရီကိုဇီယရတ်လောက်ခွင်းရှိတယ်တူပေမဲ့ကျွန်တော်တို့ကဘာဆန်မှာတွားပြီးတော့ရှရီယတ်တရားတော်နဲ့ဆန့်ကျင်ဘက်ကိစ္စတွေကိုတော့လုံးဝလုံးဝကျွန်တော်တို့ရှောင်ကျဉ်ရမယ်။နောက်ကဘာဆန်ကိုတွားပြီးကဘာရီမှာတွားပြီးတော့ဖျောင်းနိုင်နေတွားပြီးထွန်တာဒီတိုင်းပဲကဘာရဲ့အပေါ်မှာတွားပြီးနောက်ပန်းတွေကိုဖျန့်ကျဲတာ ဒီတိုင်မှာကျွန်တော आ, ်တို့နော်ကပါရကအပေါ်မှာတော်ပြီးချာဒရီအခင်းနေခင်းတာနော်ဒါရီဟာလုံးဝလုံးဝရှရီယတ်တရားတော်မှာမရှိတဲ့ကိစ္စဖြစ်တဲ့ဒီနောက်တစ်ခုကကပါရဲမှာရှိနေတဲ့သူစီကနေပြန်ပြီးတော့တောင်းတာနော်မိသူပင်ဖြစ်ပါစေနော်ကပါရဲမှာရှိနေတဲ့သူစီကနေကျွန်တော်တို့လုံးဝလုံးဝတောင်းပိုင်ခွေတောင်းခံခွင့်မရှိဘူးအလာရှင်မဲ့သခင်တဘာတဲ့စီကနေသားလင်းကျွန်တော်တို့တောင်းခံပိုင်ခွင့်ရှိပါတယ်ဒါဟာကျွန်တော်တို့ကပါရစီရတ် လုံချင်းနဲ့ပတ်သက်ပြီးတည်တင်တည်ထိုင်တဲ့အကြောင်းအရာလေးတွေကိုကျွန်တော်တင်ပြလိုက်ခြင်းဖြစ်ပါတယ်အလာရှိမတ်တခင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်အလက်များနိုင်တာမှတ်သားနိုင်စွာချီးမြှေပေးသနတော်မူပါစီအာမင်းဝါအခီရဒဝါနာအန်အယ်လ်ဟမ်ဒူလ illah ရ బ్బ ิลအာလမင်း